။ဒီကနေ့ကမက္ကဆီကိုနိုင်ငံတီယိုဝါနာမြို့မှာဆန္ဒပြသူတွေစုလုံးခဲ့ကြပါတယ်။ဆန္ဒပြသူတွေကတော့ကယ်လီဖိုးနီးယားကိုတွားတဲ့အမေရိကန်သမ္မတဒိုနယ်ထရန့်ကိုမက္ကဆီကိုနယ်စပ်တိုင်းကိစ္စအတွက်ဆန့်ကျင်ဆန္ဒပြခဲ့ကြတာပါ။ဒိုနယ်ထရန့်ဟာဘယ်ဘာလီဟဲကရန်ကုန်ဝေကောက်ခံပွဲကိုတက်ရောက်ဖို့နဲ့ဆန်ဒီယေဂိုကမရိန်းတက်ကိုမိကုံပြောဖို့အစီအစဉ်တွေမတိုင်ခင်နယ်စပ်တိုင်းကိစ္စနဲ့ပတ်သက်တဲ့ရှေ့ပြေးပုံစံတာဝါ၈ခုတည်ဆောက်နေတဲ့စီအိုအင်ဂါနီကတွားရောက်လေပတ်ခဲ့ပါတယ်ဖြစ်ပြောင်းနေထိုင်မှုတွေကိုဘလို့မှမရတတ်နိုင်ပါဘူးဖြစ်ပြောင်းနေထိုင်မှုပြဿနာဒါမှမဟုတ်ဖြစ်ပြောင်းနေထိုင်တဲ့ဖြစ်ရတွေဟာလူသားတွေရဲ့ဖြစ်ရဖြစ်စဉ်ပါပဲလူတွေကဂရုမူမူပဲဖြစ်ပြောင်းနေထိုင်ကြမှာပဲခြံစည်းရိုးတစ်ခုဆိုတာခုံကျော်နိုင်တာပဲလေအပေါက်လည်းပေါက်ပြစ်နိုင်တာပဲလိုက်ကောင်းတူပြီးအောက်ကလည်းတွားနိုင်တာပဲလင်းနဲ့လည်းဖြတ်ကျော်နိုင်တာပဲနဆက်ရေးရအရာရှိတွေကိုလက်ထိုးလို့လည်းရတာပဲမက္ကဆီကို26တချောက်တိုင်းတိဆောက်မဲ့ဂုံကြစရိတ်ကိုမက္ကဆီကိုအနေနဲ့လည်းဒစိတပိုင်းပေးဆောင်ရမယ်လို့ထရန့်ကအခိုင်အမာပြောကြားနေပေမဲ့မက္ကဆီကိုကတော့ဒီအကြံဉာဏ်ကိုအပြတ်ငင်းဆိုခဲ့ပါတယ်။မက္ကဆီကို26ဘက်မှာတော့ထရန့်ကိုစန့်ကျင်တဲ့တင်ကြရတွေ၊ကိုင်းဆောင်ထားတဲ့လူတွေဟာစုဝေးဆန္ဒပြခဲ့ကြတာပါ။ပေ30အမြင့်ရှိတဲ့ရှိပြီးတိုင်းရှိခုရဲ့ပုံစံအတိုင်းမက္ကဆီကို26မှာဆောက်လုပ်သွားမှာပဲဖြစ်ပါတယ်။အမေရိကန်သမ္မတဒိုနယ်ထရန့်ဟာအင်္ဂါနေ့နေ့လယ်ပိုင်းမှာတော့ဆန်ဒီယေဂိုမြို့နားကမီယာမာမရီလီတက်စ်ဒန်းကိုရောက်ရှိခဲ့ပါတယ်။